အားလုံးပဲမင်္ဂလာပါခင်ဗျာ IT ဘန်ပုံ YouTube channel လေးနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ PowerPoint အသုံးပြုနေ tutorial 5ကိုဆက်ပြီးတော့ရှင်းပြသွားပေးချင်ပါတယ်ဒီတော့ကြောင့် PowerPoint လေးကိုဖွင့်လိုက်မယ်မနေ့ကအသုံးပြုထားတဲ့ PowerPoint လေးကိုပဲဖွင့်မယ် sorry ပါမနေ့ကဒီ file home ရပြီးသွားပြီ insert လေးကိုအသုံးပြုနေလေးကိုကျွန်တော်ရှင်းပြသွားချင်ပါတယ် insert ကပထမဆုံးနေရာတော့ picture ပေါ့လေ picture တော့မိ PowerPoint ထဲမှာဓာတ်ပုံတွေကိုထည့်မယ်ဆိုရင် picture ကိုနှိပ်ပြီးတော့ထည့်လို့ရတယ်။ဒီတော့ကြောင့်ကျွန်တော် slide အသစ်ကလေးကိုခေါ်လိုက်မယ်။ new slide ကိုခေါ်မယ်။ new slide ကိုခေါ်လိုက်ပြီဆိုရင်ကိုက picture ဓာတ်ပုံတွေကိုဒီထဲမှာထည့်ချင်တယ်ဆိုရင်ဒီမှာ picture ကိုနှိပ်လိုက်အောင်ပါပဲ။ picture ကိုနှိပ်လိုက်ရင်ဒါတွေရောက်လာလိမ့်မယ်။ကိုကကိုဒီထက်ကတခါလေးထည့်လိုက်အောင်ပါပဲ။ထည့်ပြီးပြီဆိုရင်ဒီမှာဒီပေါ်နေ new form တွေကိုစိတ်ကြိုက်ပြောင်းပြုလို့ရတယ်ပေါ့နော်ဒါကတော့ insert က picture အသုံးပြုနေဖြစ်ပါတယ်ဟုတ်ပြီဒီ click အဲ့ကတော့မပြောတော့ဘူးဒါသိပြီးတော့ဟိုဒီ slide တွေရွေးတဲ့ဟာတွေပေါ့နော်နှိပ်ပြီးတော့ရွေးတဲ့ဟာဟုတ်ပြီအဲ့ဒါကတော့သိမလို့လောက်ဘူး screenshot ကလည်းဟိုက screenshot ကိုနှိပ်ပြီးတော့ကျန်တဲ့နေရာကနေဟိုဥပမာဗီဒီယိုတစ်ခုဖွင့်လာတယ်ဖွင့်ပြီးအဲ့ဗီဒီယိုတွေကဓာတ်ပုံလေးတစ်ခုလိုချင်တယ်ဓာတ်ပုံရိုက်ချင်တယ်ဆိုတော့ screenshot နဲ့တခါတည်းတွားရလို့ရတယ်ပြီးပြီဆိုဒီထဲမှာတခါတည်းရောက်လာလိမ့်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါလည်းသိပြီးတော့အသုံးပြုမပြတော့ဘူးနောက်တစ်ခုတော့အဲ့လိုphoto 11ပေါ့ photo 11ဒါကတော့မေးစေတော့ဓာတ်ပုံတွေရိုက်ပြီးပြီကိုကဒီ PowerPoint လေးနဲ့ဓာတ်ပုံလေးတွေလောက်ထားခြင်းတယ်ဆိုလို့ရှိရင် PowerPoint လေးနဲ့ video file လေးပဲဖြစ်ဖြစ် PowerPoint လေးပဲဖြစ်ဖြစ်လောက်ထားခြင်းတယ်ဆိုရင်ဓာတ်ပုံ11လောက်ထားခြင်းတယ်ဆိုရင် PowerPoint နဲ့ဓာတ်ပုံ11လုပ်လို့ရတယ်ဒီတော့ကြောင့် PowerPoint နဲ့ဓာတ်ပုံ11လောက်ပြဖို့အတွက်ကျွန်တော် new slide လေးကိုခေါ်မယ်အဲဒါကြောင့် control n ကိုနှိပ်လိုက်မယ်ဟောဒါဆို new slide ဖြစ်သွားပြီနောက်ပြီးဆိုရင် insert ကိုဝင်မယ်ဝင်ပြီးတော့ new photo 11ဆိုနှိပ်မယ်ပြီးဆိုရင် new photo 11ကိုထပ်နှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ဒီမှာ find date ဆိုတာပြနေမယ်ဒီထဲကနေနှိပ်လိုက်တာ ਨੇ ကိုဒီကိုသိမ်းထားတဲ့ video file နဲ့ဓာတ်ပုံတွေကိုတွားယူလို့ရပါတော့နော် sorry ဓာတ်ပုံတွေကိုတွားယူလို့ရတယ်ဘယ်တော့မှသိမ်းထားလဲဟုတ်ပြီကျွန်တော်ကတော့ဒီထဲက file လေးတွေလုပ်ပြမယ်ဟုတ်ပြီဒါလေးကိုတစ်ချက်ထည့်မယ်ဓာတ်ပုံနှစ်ပုံသုံးပုံလေးပုံโอเคလေးပုံထည့်ပြရဆိုရင် command tree တူမရှိပါဘူးဒီcreate ကိုဆက်နှိပ်လိုက်အောင်ပါပဲ create ကိုဆက်နှိပ်လိုက်ပြီးဆိုရင်ဓာတ်ပုံတွေပေါ်လာလိမ့်မယ်ပေါ်လာပြီဆိုရင်ဒီမှာကောင်းဟို11ခေါင်းစဉ်ဒီနားမှာထည့်လို့ရတယ်11ခေါင်းစဉ်ထည့်လို့ရတယ်ထည့်ချင်လို့ဆိုဒီတိုင်းမှာထား11ခေါင်းစဉ်ထည့်ချင်တယ်ဒီတိုင်းထည့်ပါဦးမှာ family 11ပေါ့ဒီလိုပုံစံမျိုးပေါ့နော် family 11လို့ထည့်လိုက်ပေါ့ family 11ဒီနားကတော့ကိုယ်နာမည်ကိုထည့်လို့ရပါဘောနော်ကိုယ်နာမည်ကိုကြိုက်သလိုထည့်လိုက်မယ်ကိုယ်နာမည်ကိုကြိုက်သလိုထည့်လိုက်ရအောင်ပါပဲပြီနော်ထည့်လိုက်မယ်ပြီးပြီဆိုလို့ရှိရင်တော့ကိုကဒီဗီဒီယိုဒီဓာတ်ပုံလက်ပိုင်းလေးကိုပြချင်တယ်ဆိုရင်ဒီအောက်မှာရှိတယ်ဒီနားလေးက slide show ဆိုတာလည်းနှိပ်လိုက်အောင်ပဲဒါတော့ဒီမှာတခုချင်းလာပြီအဲဒါကိုတစ်ချက်ချင်းခေါက်လိုက်အောင်ပါပဲဓာတ်ပုံတွေထွက်လာလိမ့်မယ်ဒါကတော့ photo 11ပြုလုပ်နေဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခု section ပြသွားမယ်နောက်တစ်ခု section ပြသွားဖို့အတွက်ဒီ slide လေးကိုယူလိုက်မယ်လိုက်ပြီဆိုရင် photo 11ပြီးသွားပြီဆိုတခါအဓိကလေအသုံးများတဲ့ hyperlink လေးတွေအသုံးပြုနေလေးကိုကျွန်တော်ရှင်းပြမယ်ဒီတော့ကျွန်တော် shake ဆိုတာလေးကိုတစ်ခုလည်းသွားမယ် shake ဆိုတဲ့ဝင်မယ်ဝင်ပြီးဆိုရင်မိမိချိုင်းနဲ့တက်တဲ့ shake လေးတစ်ခုပုံစံလေးတစ်ခုယူလိုက်မယ်ပုံစံလေးတစ်ခုယူလိုက်မယ်ဟုတ်ပြီကျွန်တော်ကဒီပုံစံလေးယူလိုက်မယ်နော်ဒီပုံစံလေးယူလိုက်မယ် sorry ဒီကကြာပါနိုင်ယူလိုက်မယ်နော်
ကြိုက်တဲ့နေရာထည့်လို့ရတယ်နော်ဒီမိမိ slide ဒီထဲမှာကြိုက်တဲ့နေရာထည့်လို့ရတယ်ထည့်ပြီးသွားပြီဆိုဒီ quad ကလေးကိုနှိပ်လိုက်တာ ਨੇ ဟိုဒီ quad ကလေးကိုနှိပ်လိုက်တာ ਨੇ ကိုလိုချင်တဲ့ slide တန်းရောက်တဲ့ဟာလေးပေါ့နော်ဟုတ်ပြီအဲ့ဒါလို့ဆိုရင်ဒါလေးခေါ်လိုက်ပြီး shape ကိုရွေးပြီးတော့ရွေးပါဆို hyperlink တွေကိုတော့မယ် hyperlink ဆိုတာနှိပ်မယ်နှိပ်ပြီးဆိုရင် place ဒီ hyperlink နဲ့ကဒုတိယမြောက်က place in this document ကိုနှိပ်မယ်ပြီးဆိုလို့ရှိရင်မိမိရောက်ချင်တဲ့ slide ကိုရွေးထားမယ်ဟုတ်ပြီကျွန်တော်ကတော့ slide number 5ကိုရွေးလိုက်မယ် slide number 5ရွေးပြီဒါဆိုလို့ရှိရင်ဒီကောင်လေးနှိပ်လိုက်တာ ਨੇ ကိုက PowerPoint presentation လုပ်နေတဲ့အခါမှာဒီကောင်လေးကိုနှိပ်လိုက်တာ ਨੇ slide number 5ကိုရောက်သွားမှာပေါ့နော်ဟိုမှာကျွန်တော်တစ်ချက်လုပ်ပြမယ်ဟောပေါ့ဒီလိုလေးပေါ်နေမှာပေါ့ကိုက presentation လုပ်ပြီးဆိုရင်ဒီလိုလေးပေါ်မယ်ပေါ်ပြီးဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်ဟော slide number 5ကိုရောက်သွားပြီဟုတ် slide number 5ကလည်း slide number 5ကလည်းတစ်ချက်ပြန်နှိပ်ပြီးဆိုတာ ਨੇ slide number 5ကိုလည်းကိုဒီ hyperlink တစ်ချက်ယူမယ် hyperlink တစ်ချက်ယူမယ်ဟိုကျွန်တော်ကရိုးရိုးရှင်းရှင်းများလေးပဲတက်မယ်ဒီအောက်မှာထားလိုက်မှာပေါ့နော်များလေးကိုယူမယ်ပြီးဆို hyperlink တော့ sorry hyperlink ဆိုတဲ့ကိုသွားမယ်ပြီးဆို slide number 2ကိုနှိပ်မယ်ဒါဆိုရင်ဒီမြောက်နှိပ်လိုက်တာနဲ့ slide number 2ကိုပြန်ရောက်သွားပြီပေါ့နော်ဟုတ်ပြီတစ်ချက်စမ်းကြည့်မယ်ဒါမဲ့ slide show နှိပ်မယ်နှိပ်ပြီးဆိုရင်ဟောPowerPoint လုပ်နေတဲ့ဒီနားရောက်ပြီဆိုရင်ဒီနားပြန်ရောက်လိုက်ပြီဆိုရင် slide number 2ကိုပြန်သွားချင်တော့ပေါ့ဒီမှာ slide number 2ပြန်ရောက်သွားပြီ slide number 2နဲ့ slide number 5ကိုပြန်ရောက်ချင်တယ်ဟော slide number 5 slide number 2ကိုပြန်သွားမယ်အခုအဲ့လိုပေါ့နော်ဒီလိုလေးတွေလေးတွေလည်းထည့်လို့ရတယ်အဲ့လိုမှမဟုတ်ဘူးဒီထဲမှာ link နေလည်းထည့်လို့ရပါဦးမှာဘယ်လို link မျိုးထည့်လို့ချင်လဲဆိုရင်ဟို website link တော့ပါတော့ဗောနော် website link တော့ပါတော့လည်းထည့်လို့ရတယ်ကိုညာရှိသလိုအသုံးပြုလို့ရပါတယ်ဒါကတော့ဒီထဲမှာ shape တဲ့ပုံစံပေါ့နော် shape တွေကကြိုက်တဲ့အားလေးတွေကိုအသုံးပြုပြီးတော့ဒီ hyperlink နဲ့ထည့်လိုက်အောင်မယ်နောက်တစ်ခုထပ်လုပ်ပြအောင်မယ်နောက်တစ်ခုဒီထဲက intent ကရှေ့တဲ့ကဟုတ်ပြီလောလောကူပဲပြလိုက်မယ်ဒီမြားလေးပုံစံလေးယူလိုက်မယ်နော်ဟောမြားပုံစံလေးယူလိုက်မယ် hyperlink နဲ့ကိုသွားမယ်ပြီးပြီဆိုရင်အဆုံး slide number 7ကိုနှိပ်မယ်ဟောဒါဆိုလို့ရှိရင်presentation ဟောအဆုံး slide ကိုသွားချင်တယ်ဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်အောင်မယ်နော်ဒါဆိုရင်ပြီးသွားပြီပေါ့နော်ဒါဆိုလို့ရှိရင်shape သုံးပြုံပြီးသွားပြီဒါက smart art ကတော့အရင်တစ်ခါတော့ငါဟိုဝါဒရတယ်အတူတူပါပဲเนาะအတူတူပဲဒီ home နဲ့တော့လည်းဒီရတယ်ရှင်းပြပြီးသွားပြီဟုတ်ပြီဒါ smart art လည်းကိုယ်နဲ့ကိုထည့်ထားရွေးပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ဟုတ်ပြီဟုတ်ပြီ smart ကတော့ထုံးစံတိုင်းပေါ့နော်ကိုဒီလိုကွက်ကလေးတွေကိုကျန်းတဲ့တရားလေးတွေတက်ကိုပဒဇာရှင်းနဲ့ကိုက်ညီတာလေးတွေထည့်ပြီးတော့တစ်ချက်မှာစာလေးတွေလိုက်ရေးတာပါပဲเนาะဟုတ်ပြီဒါကိုကျွန်တော်ထပ်ပြီးတော့အသုံးပြုမပြတော့ဘူးဒီ action ကလည်းခုနနိုင်မှာပေါ့နော်ခုနတော့ကျွန်တော် hyperlink လေးတစ်ခုယူပဲဥပမာ hyperlink လေးတစ်ခုထပ်လုပ်ပြမယ်ပေါ့နော်နောက်ဆုံး slide number 7နဲ့1ကိုပြန်သွားတဲ့ဟာလေးပေါ့နော်hyperlink ဒီမှာ action နဲ့ကိုသွားမယ် action နဲ့ကိုသွားပြီးတော့ slide hyperlink ဆိုတာရွေးမယ် hyperlink ဆိုရွေးပြီးတော့ဒီမှာ let's do pass slide ရွေးလိုက်ပါဟုတ်ပြီအဲ့ဒါ okay ပေးလိုက်
ပေးလိုက်ပြီဆိုရင်ထုံးတဲ့တိုင်းပဲ presentation သွားတဲ့ပုံစံတိုင်းသွားပြီဆိုရင်များလေးကိုဆက်လိုက်တဲ့နဲ့ fast slide ကိုရောက်သွားပြီနော်ဒါကတော့ hyperlink အသုံးပြုနည်းဖြစ်ပါတယ် hyperlink အသုံးပြုနည်းအရင်သုံးဝင်တာပေါ့နော်ဒါတော့ test ပို့တာကတော့လွယ်တယ် test ပို့ကတော့ကိုကမှာကိုစာတွေထည့်ခြင်းနဲ့စာတွေထည့်ရိုက်ခြင်းတွေတော့ဒီကွက်ထက်မှာကျွန်တော်စာရိုက်ခြင်းနေတယ်စာတစ်ခုရိုက်ခြင်းနေတယ်ဆိုရင် test ပို့ကိုယူလိုက်အောင်ပဲယူလိုက်ပြီးတော့ဒီမှာကိုလိုချင်တဲ့လောက်ကွက်ကလေးကိုဆွဲလိုက်အောင်ပါပေါ့နော်အဲပြီးတော့ဒီစာလေးတွေကိုဒီထက်မှာရိုက်လို့ရတယ်အမင်းစတဲ့က display လည်းပြီးသွားပြီဒီလောက်ဆိုလို့ရှိရင်တော်တော်များများဗီဒီယိုဖိုင်လေးရှင်းသွားလိမ့်မယ်ဒီလောက်ဆိုရင်ဒီ insert အသုံးပြုနေတာဒီနေ့ဆိုရင်ဒီလောက်ဆိုရင်လောက်လောက်ပြီးတဲ့နဲ့ဗီဒီယိုဖိုင်ရှင်းသွားပြီဆိုလို့ရှိရင်လည်းမကောင်းဘူးပေါ့နော်ဟုတ်ပြီအဲဆိုရင်နောက်နေ့ကျမှဆက်ပြီးတော့ရှင်းပြပေးသွားပေးမယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုဖိုင်လေးကမိတ်ဆွေတို့ရဲ့တစောင်းတရားအကျိုးကျေးဇူးရှိမယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification လေးကိုတောင်းဆိုပါရစေနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ